Hi, BB Family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ14ရက်နေ့မနက်ခင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရေရင်ပင်လေးကြီးလို့ဖြစ်သွားတယ်အိမ်ကြီးကအိမ်တိုင်းကျွတ်ပါသွားတယ်အလုံးလိုက်ကျွတ်ပါသွားတယ်လူတွေရေထဲမျောပါသွားတယ်နွားတွေဝက်တွေတိရစ္ဆာန်တွေအကုန်ရေထဲမျောပါသွားတယ်တောင်ခမ်းရပြီဟေးလို့တွေးကြော်လို့ရတဲ့အခြေအနေရောက်သွားပါပြီပါစေဒါဒင်းချောင်းပြန်မှုမှာညနေပိုင်းလို့ကျွန်တော်တို့သိရတယ်ဆောင်းညနေပိုင်းအချိန်မှာဖြစ်သွားတယ်ဒါမှကဲဆယ်ရေးနဲ့ကျွန်တော်တို့ပြန်လည်ပြီးတော့ဒါကျွန်တော်ရဲဘော်တွေကိုရှာဖွေရေးလုပ်တဲ့အချိန်ကလုံးချုပ်သွားတယ်အဲ့တော့ပြောချင်တာကတကယ် reality ကိုကျွန်တော်တို့ဒါသိမြင်ဖို့လိုတယ်အဲ့ reality ကလည်းပဲကျွန်တော်ကပြောတယ်အကြမ်းဖက်စစ်တပ်ကရှုံးနေပြီနောက်တော့ online ဘက်ကနိုင်နေပြီအဲ့တော့ဘယ်အချိန်ပွဲပြတ်မှာလဲဆိုတော့ကိစ္စမှာကျွန်တော်ကပြောရဲတော့ဒီရှုံးတော့မဲ့စစ်တပ်ကိုအတက်ကယ်သေးတာမတိုင်ဘူး။အဲရေကြီးနေတဲ့ဒေသနဲ့ပဲခူးရုံမှအနောက်ပိုင်းမှာဒီတည့်ရက်နဲ့အတွင်းမှာရေကြီးတော့မှာပါ။အဲဒီလိုရေကြီးနေတဲ့မြန်မာပြည်အောက်ပိုင်းကိုထပ်ပြီးတော့မှမိုးဆက်ရွာလို့ရှိရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုတာကိုနားထောင်နေပြည်သက်တွေတိုင်းမင်းဆွေးနွေးဖို့အသင်ကြပါပြီ။ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးပေါ့နော်ကျွန်တော်တို့ရေးပေါ်တော့အရေးကြီးတယ်ပေါ့နော်မိုးလေဝသသတင်းလေးတစ်ချက်လောက်ကြည့်လိုက်အောင်ပေါ့နော်ဒါဒီစနေနေ့အတွက်ပေါ့နော်အထူးထုတ်ပြန်ထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အင်းစနေနေ့14ရက်နေ့မှာဆိုလို့ရှိရင်တော့ရခိုင်ပြည်နယ်နဲ့ချင်းတောင်တန်းအောက်ပိုင်းမှာမိုးရေကြီး6လမနီးပါးဆက်လက်ရရှိနိုင်ပြီးတော့မြန်မာပြည်11ကလွဲလို့ရှိရင်ကြံတဲ့တိုင်းနဲ့ပြည်တိုင်းမှာနေရာစိတ်စိတ်မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်အချို့ဒေသတွေမှာရုတ်တရက်ပြပြီးတော့မိုးကြီးနိုင်တဲ့အနေအထားတွေရှိပါတယ်ဒီအနေအထားတွေနဲ့ကျွန်တော်တို့ဗမာပြည်မှာရေကြီးနေတဲ့အနေအထားတွေကိုပြန်ပြီးတော့တွက်ကြည့်မယ်ဆိုရင်ဒီကနေ့ပဲခူးရုံးမှာရှေ့ဘက်ဆန်းစစ်တောင်းမြေဝန်းတစ်လျှောက်လုံးကအားလေရှိတဲ့ရေကြီးမှုတွေတွေ့နေရပါတယ်ပုံမှန်အားဖြင့်ဆိုရင်တောင်ကိုမှာရှိတဲ့တောင်ကိုရေသာချေမှာရှိတဲ့အနည်းရှိတဲ့ရေကြီးမှုဟာဆိုလို့ရှိရင်နောက်ထပ်16ရက်နေ့နောက်ပိုင်းမှသာအနည်းရှိတဲ့အနေထားကနေပြီးတော့မှကျဆင်းမယ်လို့ခံမရပဲဒီကနေ့မှ73ရက်ပဲရှိတော့ကြောင့်နောက်ထပ်3ရက်ကြာမှသေးတယ်အဲ့ဒီရေတုဟာမြစ်ကိုကျော်ပြီးလို့ရှိရင်လူတွေနေတဲ့ဒေသမြေနိဒေသအလုံးကိုဖျက်မှာပါနောက်တစ်ခါဖြူးနဲ့ပဲနွယ်ကုန်းရမှရှိတဲ့တိုင်းတားရေးစခန်းနေကြည့်မယ်ဆိုလို့ရှိရင်လည်း16ရက်နေ့ကျော်16ရက်နေ့လောက်မှပုံမှန်အနေထားကိုပြန်ရောက်မဲ့အနေထားကိုကျွန်တော်တို့အမှန်တွေ့ရှိရပါတယ်တိုးတူပဲညောင်လေးမှာရှိတဲ့ဒီအနေထားကတော့15ရက်နေ့လောက်မှအနေအနေထားကကျဆင်းနိုင်တယ်ဆိုပေမဲ့လည်းကျွန်တော်တို့အပေါ်ကလာတဲ့ဂျင်းနဲ့နောက်ထပ်လာမဲ့မိုးအနေထားကတော့ကျွန်တော်တို့ဆက်ပြီးတော့လေးလာမှဖြစ်ရတဲ့ကြောင့်မလို့ဒီစစ်တောင်းမြေမှာမှာနေထိုင်တဲ့လူတွေအကုန်လုံးပဲခူးမြို့ပါဝင်တတိထားဖို့နော်ပြင်ဆင်ထားပါကုန်းမြင့်နေရာတွေမှာနေရာယူထားပါမြေနိုင်ဒေသမှာနေထိုင်သူအားလုံးနဲ့ခရီးသွားသူအားလုံးများကို24နာရီ3ရက်ဆက်တိုင်းတတိပေးဖို့လိုပါတယ်ကျွန်တော်တို့ဒီဆိုင်နေကြီးပါနော်ကြားရတဲ့သတင်းတွေကရွာလုံးကျွတ်နုံးမြေတွေအုပ်ပြီးတော့မှရာပေါင်းများစွာပျောက်ဆုံးနေရဆိုတဲ့တဲ့ကကျွန်တော်တို့အင်ပနာမှာစိတ်မကောင်းကြရပါဒီကနေ့ရွာမဲ့မိုးကတော့ ARV မြေရိုးတစ်ချောင်းမှာရှိတဲ့ရွာတွေမြို့တွေကိုကျွန်တော်တို့အခြေအနေစိုးသွားနိုင်ပါတယ်လောလောဆယ်ဒီကနေ့ Google Hub ကပြနေတဲ့ပုံကတော့အနေရှိတဲ့ level ကနေပြီးတော့မှပြန်ကြည့်တက်နိုင်တယ်လို့ပြနေပါတယ်ဒီတော့ကြောင့်မလို့ ARD မြို့တစ်ချောင်းမှာရှိတဲ့ရေကြီးနေကြမြင်းနေဒေသနေရာတွေအားလုံးအထူးသတိထားပြင်ဆင်ကြပါလို့ကျွန်တော်ကိုသက်ထွေးနိုင်တဲ့ဒုထပ်မံသတိပေးလိုက်ပါဒီကနေ့ကျွန်တော်တို့ဗမာနိုင်ငံကိုဝင်လာတဲ့ရေငွေ့က Equator နဲ့ Pacific သမုဒ္ဒရာကြီးတွေကရေငွေ့တွေကစုပြီးတော့မုံတိုင်းဖြစ်ကနေတော့တရုတ်ပင်လယ်ကနေတဆင့်ဗမာပြည်ကိုဝင်လာတာဖြစ်ပါတယ်ဒီနေရာမှာဗီယက်နမ်ထိုင်းဗမာသုံးနိုင်ငံကိုအများဆုံးဝင်ရောက်ပါတယ်ဒီထဲမှာမှမြန်မာနိုင်ငံဟာမြန်မာပြည်အလဲပိုင်းက
ပူပြီးတော့မှတက်သွားတဲ့၄ဘူးရင်ငွေ့နဲ့မုံတိုင်းကဆင်းလာတဲ့ရင်မုံရင်ငွေ့တော့မြန်မာပြည်မြောက်ပိုင်းမှာထိတွေ့မှုဖြစ်ပြီးတော့မှရင်မုံရင်မွားကနေပြီးတော့မှမိုးကြီးအတင်ပြောင်းလဲပြီးတော့မြန်မာပြည်ကိုရွာသွန်းခဲ့တာဖြစ်ပါတယ်ဒီနေသားဟာမြန်မာနိုင်ငံကပညာရှင်တွေနဲ့အတူမြန်မာနိုင်ငံသားတွေတစ်ခါမှမကြုံဘူးခဲ့တဲ့မိုးလေဝသပြောင်းလဲမှုဖြစ်စဉ်ဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ဇတိပေးချက်တွေဟာလိုအပ်တလို့မထီရောက်ခဲ့ပါဘူးမြေပြင်ကအုပ်ချုပ်စီမံကွက်ကွဲသူအားလုံးကလည်းအဲ့ဒါကိုနားမလည်တဲ့အကြောင်းမလို့ဒုဒုကိုအချိန်မီဇတိမပေးနိုင်တဲ့အကြောင်းမလို့ကျွန်တော်တို့အထူးဝမ်းနည်းပါတယ်ပဲခူးရုံမှအရှိပိုင်းရည်ကြီးနေတဲ့ဒေသနဲ့ပဲခူးရုံမှအနောက်ပိုင်းမှာဒီတည့်နဲ့အတွင်းမှာရည်ကြီးတော့မှာပါအဲ့လိုရည်ကြီးနေတဲ့မြန်မာပြည်အောက်ပိုင်းကိုထပ်ပြီးတော့မှမိုးဆက်ရွာလို့ရှိရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုတာကိုနားထောင်နေပြည့်သက်တဲ့တိုင်းမင်းဆွေးနွေးဖို့အချိန်ကြပါပြီကျေးဇူးတင်ပါကဲဒါဆိုတော့ဒီနော်အောက်ပိုင်းမြန်မာပြည်အောက်ပိုင်းပေါ့နော်ဒီစတောင်းမြဝန်တလျှောက်အန်ဒီရတော်တော်ကြီးကိုကြီးနေတဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့16ရင်းနေကြရင်တော့နည်းနည်းကြပါမယ်ပေါ့နော်16ရင်းမတိုင်ခင်မှာတော့တော်တော်လေး NDA ရှိတဲ့အနေအထားဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီရေဘေးနဲ့ပတ်သက်ပြီးတော့ဆွဆက်တမကူညီနေတဲ့ကိုစီတို့ရဲ့အဲဒီလှုပ်ရှားပုံစံလေးကျွန်တော်တစ်ချက်လောက်ကြည့်အောင်နော်တို့လှုပ်ရှားဘယ်လိုတွေလှုပ်ရှားနေလဲဘယ်လိုမျိုးရိတ်ခါတွေစုနေလဲဆိုတဲ့ပုံစံလေးပေါ့နော်တို့ Union Dana PSD ရဲ့နာမည်နဲ့လူတို့မရတဲ့ဟာတွေရှိတယ်အဲ့ဒါတော့ဘာလဲဆိုတော့စစ်ခွေးတွေစုမိုးထားတဲ့ဒေတာမှာရေမြုပ်နေတဲ့ဟာတွေလူတို့ရှင်ကျွန်တော်နာမည်မပေါ်ဘဲနဲ့လှူပေးရတာလေအများကြီးရှိတယ်ကျွန်တော်တို့နာမည်ပေါ်လိုက်ရင်တော့လူတဲ့လူတွေပါအကုန်ဖမ်းခံထိမှာလူလာတော့ခွန်းလူရတဲ့တိုင်းကြီးနော်အဲ့တော့ကျွန်တော်နာမည်ပေါ်နိုင်တဲ့ဒေတာတော့နာမည်ပေါ်မယ်အဓိကကတော့ကားနေနဲ့ကျွန်တော်တို့ဒီကတောက်ချောက်လွတ်မှာပေါ့နော်အဲ့တော့ဒီဟာဒီဟာတွေဆိုရင်လည်းတိတ်ရွာဟိုဘက်ကဆိုတိတ်ရွာဥထုံနေတဲ့ဟာဆိုရင်အဲ့တော့လိုအပ်တာကစံလိုတယ်ပြီးလို့ရှိရင်မမားလိုတယ်ငါတစ်တာလိုတယ်ဒါကအစီကတော့မမြင်တဲ့အတိုင်းအဲ့လိုရှိသေးတယ်အဲ့လောစအဲ့သုံးခုအဓိကလိုတယ်ကျွန်တော်ငွေအလူမခံဘူးနော်ဒီလိုမျိုးပတ်သက်လို့ကျွန်တော်ငွေအတူမခံပါဘူးလက်ရှိကျွန်တော်တို့အခုနေပြည်တော်ဆိုကျွန်တော်နှမ်းချပေးထားတယ်အဲ့ဒီငွေတွေကတော်လှန်ရေးအတွက်လှူထားတဲ့ငွေဒါအဲ့ငွေကိုပဲကျွန်တော်တို့နိုင်တော့ချပေးရခိုင်လေဘေးတုန်းကလည်းတော်လှန်ငွေတွေကသူတို့ခွဲချပေးရတာပဲအခုရေဘေးဖြစ်တဲ့ကျွန်တော်ခွဲချပေးရတာပဲဒါကြောင့်မလို့ရိတ်ခါလှူခြင်းတဲ့လူတွေခိုင်းမှရှိတဲ့လူပေါ့ဒီကရိတ်ခါစုပေးထားကြပါအဲ့ဒါပြည်ပနိုင်ငံတွေကနေရိတ်ခါလှူခြင်းနဲ့ဆိုရင်တော့ကျွန်တော်ကိုကိုစီရေးရိတ်ခါဘာဝယ်ပေးပါဆိုင်အထိကျွန်တော်ဗီဒီယိုကောခေါ်ရမယ်ကိုယ့်ကိုကိုကြိုက်တာကိုယ်ပဲဝယ်ပြီးလို့ရှိရင်ကျွန်တော်ကားနဲ့တိုက်ပြီးတော့ဒါချပေးမှာပေါ့အဲ့လိုဆိုရင်တော့လုတ်ပေးလို့ရတယ်ဒီတော်လိုင်းဒီရေဘေးအတွက်ဆိုပြီးတော့ငွေကိုတီးတဲ့ကျွန်တော်အတူမခံပါဘူး။ဘာဖြစ်လို့ဆိုတော့ပြောလည်းမခံနိုင်ဘူးကျွန်တော်လည်းပြင်ပန်းတာမတတ်နိုင်တော့ဘူးเนาะအဲ့တော့ဟိုနောက်တစ်ခုပြောချင်တာကကျွန်တော်တို့လက်ရှိရေဘေးဟာမြန်မာပြည်သားတွေအားလုံးဖြစ်တာဗျာဟုတ်တယ်မလားအစိမ်းရဲ့အနီးရဲ့ကျွန်တော်တို့မခွဲဘူးမြန်မာပြည်သားတွေရေမြုပ်နေတယ်ကဲဘောမလေးကြည့်ဖို့เนาะလူကိုလူလို့မြင်ပြီးတော့ကျွန်တော်ကူညီထောက်ပံ့တယ်ဒီလောက်ပဲဒါပေမဲ့အခုကူညီထောက်ပံ့ထားရိတ်ခါတွေကတော်လိုင်းရေးအတွက်ထောက်ပံ့ထားတဲ့ရိတ်ခါတွေเนาะရှင်းရှင်းပြောရရင်တော့ဒီဘက်အချမ်းကလူတွေတူတဲ့ရိတ်ခါကိုအားလုံးအတွက်ခွဲပြီးတာအဲ့တော့ကျွန်တော်တို့ဘက်ကသူတို့ဘက်ကဘလောက်ပဲလူမဆန်အောင်ဖြစ်နေပါစေကျွန်တော်တို့ဘက်ကလူသားချင်းဆန်အောင်လို့အတတ်နိုင်ဆုံးကြိုးစားတယ်။နောက်ဒါကြောင့်မလို့ရိတ်ခါတွေပိုင်းလူချင်းတဲ့လူတွေအနေနဲ့ကျွန်တော်ဆက်သွယ်ပေးလာပါကျွန်တော်ရိတ်ခါလက်ခံပေးပါမယ်။ကျွန်တော်တို့အခုထပ်ပြီးတော့ရတဲ့သတင်းရတော့ဒီရွှေခွန်းရွာနော်ရွှေခွန်းရွာဆိုတာရွှေခွန်းရွာပြစ်ပေးမှာပေါ့နော်အဲ့ရွာတွေမှာလည်းအခုအကုန်လုံးမြုပ်နေပြီ။နော်အဲ့ဘက်အချမ်းတွေကိုလည်းကျွန်တော်တို့တွေဒီကနေရိတ်ခါတွေပို့လို့ရတဲ့အတွက်နိုင်တော့ပို့ယူပါမယ်အဓိကရိတ်ခါကတော့ထိုင်းနိုင်ငံကနေကားနဲ့ပို့လို့ရတဲ့ဒေတာတွေကိုပဲကျွန်တော်တို့ပို့နိုင်ပါတယ်ဒီကြည်ပိုးတဲကရထားတဲ့ငွေကိုတော့အခုလိုမျိုးမန္တလေးတို့ဒီနေပြည်တော်အဲ့ဒီအတွင်းပိုင်းတွေကိုကျွန်တော်တို့ငွေပဲနှံ့ပို့လို့ရပါတယ်အဲ့ဒီဘက်ကျတော့ရိတ်ခါတွေတွားပို့လို့မရဘူးရိတ်ခါပို့လို့ရရင်ပို့ကောင်းပါတယ်ဘာလို့ဆိုတော့လက်ရှိကျွန်တော်ရေဘေးအတွဲငွေလုံးဝအလူမခံဘူးနော်ကျွန်တော်ရှိမှကိုစီရေမမဝယ်ပေးပါစံဝယ်ပေးပါစီဝယ်ပေးပါဆိုပြီးတော့လွှဲထားတဲ့လူငွေတော့ရှိတယ်အဲ့ဒါကတက်တက်တီးတန်းသူတို့တို့အနေဈေးဆိုင်အောင်တွားပြီးတော့ဓာလိုက်ကျွန်တော်ဝယ်ပေးလိုက်မှာဒီတော်လှန်ရေးအတွက်ငွေတဲကပဲကျွန်တော်တို့ရေဘေးအတွက်ကိုတက်နိုင်တော့ခွဲချတာအခုရွှေကုန်းရွာကိုရေမြုပ်ပြီဆိုတော့ဒီတန်လွင်မြစ်ဘေးထောက်လျှောက်မှာတော့အခုကျွန်တော်ပုံထဲမှာပြထားတဲ့တန်လွင်မြစ်ကဘေးထောက်လျှောက်ရှိတဲ့ရွာတွေအားလုံးအရေးပေါ်တတိထားကြပါကိုအိမ်ဒီမှာကိုနေ့ကပြောသလိုအကဲကိုအိမ်မြုပ်လာမယ်ဆိုလို့ရှိရင်ဘယ်လိုပုံစံလုပ်မယ်ဆိုတော့အခုတည်းကပြင်ဆင်ထားကြမယ်မွန်ပြည်နယ်အပါအဝင်ပေါ့နော်တန်လွင်မြစ်ဘေးထောက်ချောက်အကုန်လုံးကပြင်ဆင်ထားမယ်အချိန်ရောက်ပါပြီ။ကျင်းတွေလာပါလိမ့်မယ်။ကဲနော်။ဒ
ဒါခုနမိုးလေဝသမှာလည်းကြီးညာသွားတယ်ပေါ့နော်တကယ်ပဲ3 time နေရဖြစ်ပါတယ်နော်အဲ့မြန်မာပြည်အပိုင်းကိုရေးတဲ့ဒလဟောစီလာတဲ့အနေထားမှာရှိပါတယ်အဲ့တော့ဒီမင်းနယ်ဘက်မှာနေတဲ့လူတွေပေါ့နော်အခုဂရက်ဆာပြီးမှရှောင်ထားကြပါတော့နော်အဲ့တော့ဒီသတင်းတွေမှာကြည့်ရဆိုရင်ပေါ့နော်ကေဆေးအဖွဲ့တွေအခက်အခဲကဘာတစ်ခုရှိလဲဆိုရင်ပေါ့နော်သူတို့ကသွားပြီးမှကဲတဲ့ချိန်မှာတဲ့ရေးတဲ့အရန်မကြည့်သေးတဲ့ခါကျလူတွေကအိမ်ကိုမစွတ်ခွာခြင်းပေါ့နော်ရတယ်မထွက်အိမ်ကိုမစွတ်ခွာသေးဘူးလို့ပြောကြပါတော့ဒါပေမဲ့ရေးအရန်ကြည့်ပြီးညတွေမှောင်တဲ့ချိန်ကျမှသူတို့ကလုံးဝမရတော့ခါကျမှလာကဲကြပါလို့ပြောတဲ့ခါမှာဒီကေဆေးအဖွဲ့တွေလည်းတော်တော်လေးဒုက္ခရောက်တဲ့အချိန်တွေမှာရှိပါတယ်နော်ညဖြစ်တဲ့အတွက်လေတွေပါတယ်တော့သူတို့ကမောက်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီကိုယ့်ရဲ့ရည်ကြီးတဲ့ပစ္စည်းတွေထုတ်ထားမှပါပေါ့နော်အရန်ကြီးတက်မှတ်တွေတာလည်းမျိုးမဟုတ်ပဲနော်ရည်ကြီးနေပြီဆိုရင်အရင်ဆုံးပြေးဖို့ပဲလိုပါရနော်အသက်ရှင်နေဆိုရင်ဒီဟာလည်းပြန်ပြီးမှရှာဖွေလို့ရပါရနော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ဒီတောင်ခန်းကိုမနေ့ကဒီ PDF ပုံပေါင်းတစ်ဖွဲ့တွေကတိတ်ပိုက်လိုက်ပြီဆိုရင်သတင်းကိုပြောထားတဲ့လူမျက်ကြော်ဗီဒီယိုတစ်ချက်လောက်သွားကြည့်လာအောင်နော်နောက်တစ်ချက်ကတောင်ခန်းကိစ္စတောင်ခန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုဘက်ဗီဒီယိုမှာလည်းပြောသွားတယ်နော်တောင်ခန်းပါရွာကိုအစွဲပြုတ်ပြီးတော့တောင်ခန်းလို့မဲ့ခေါ်ကြတာတောင်ခန်းပါရွာအဲ့ဒီမှာအမြောက်တပ်ဌာနချုပ်ကြီးထားလာတယ်မစခ902တပ်ဌာနချုပ်ကြီးအဖြစ်ဟိုအမတ်တာ206 406 354လို့တည်လာတောင်ခန်းနဲ့ကြောက်ကူကြားမှာအမတ်တာအမြောက်တပ်ပမတာ394ရှိသေးတယ်ရက်စောက်ကနေပြီးတော့စစ်ကူတွေဝင်ပြီးတော့တောင်ခန်းမကြရေးကာကွယ်ပြီးမဲ့ဒီကနေ့တော့တောင်ခန်းဟာ PNLA TNLA PDF ပူးပေါင်းတပ်တွေဓနုတပ်တွေရဲ့သစတမန်တိုက်ခိုက်ဖြတ်တောက်ပိတ်ဆို့မှုတွေကြောင့်ဂျန်သူရဲ့ပြည်ရဲ့ဂျားတွေထဲမှာစစ်ပြိုင်အားပြိုင်ကစားရင်အောင်ပွဲကိုရရှိသွားတဲ့ဟာပြည်သူလူထုကတောင်းတောင်းဖြတ်ဖြတ်ကြိုဆိုကြတဲ့ဗီဒီယိုကလစ်တစ်ခုဖတ်ဖို့လာပါတောင်ခန်းရပြီဟဲ့လို့တွေးကြော်လို့ရတဲ့အခြေအနေရောက်သွားပါပြီ။ဒါပေမဲ့တကယ်တိုက်ပွဲဝင်တဲ့တပ်တော်တွေရဲ့တရားဝင်သတင်းထုတ်ပြန်မှုတွေကိုတော့ကျွန်တော်တို့ဆက်ပြောအောင်ဒီဗီဒီယိုကလစ်ကတောင်းခန်းတိုက်ပွဲအောင်ပွဲရတာတော့ဝင်ရတယ်။ဒီအနေနဲ့ဒီအပေါင်းဆက်ပါဘူးဆိုနေတာလို့ကျွန်တော်သိရှိသွားပါတယ်။တောင်းခန်းဒေတာကံကတောင်ခန်းမြို့ရဲ့နန်းတွေဟုတ်ဟုတ်တောင်ခန်းတောင်ခန်းကိုရရှိပါတယ်တဲ့။အော်ပါစေဒီဗီဒီယိုကလစ်လို့ပြရအောင်အဲ့တော့ကျွန်တော်ခုနစကားပြန်ဆက်ရရင်တောင်ခန်းဟာအောင်ပွဲရရှိသွားပြီလို့လုံးဝပြောလို့ရတဲ့အနေအထားတည်းရဲ့ဖြစ်သွားပါတောင်ခန်းရသွားပြီဆိုရင်တော့ကျွန်တော်တို့ပြင်ဦးတွင်နဲ့မိုင်40ဒီကဝက်ဝင်လို့ဗန်ပွေးလို့ ਨੇ မိုင်40ပဲကျွန်တော်တို့ွာတော့တဲ့ပြင်ဦးတွင်ညာလာပြီနော်ကျွန်တော်တို့ရောက်လာနော်ကဲတော်လိုင်းရတော့ပြင်ဦးတွင်ဘက်ကိုတော်တော်လေးနီးကပ်လာတဲ့အချိန်ဒီမှာရှိပါရဲ့နော်အဲ့တော့ဒီတော်လိုင်းဖွဲ့တုတ်သက်တယ်လို့ပဲပေါ့နော်တောင်ခန်းကိုရပြီးပြီဆိုရင်ဒီတောင်ခန်းဘက်ကနေပေါ့နော်ဒီအမြောက်တွေနဲ့လှမ်းထွေးနေတော့ပြင်းဦးလင်တဲ့ကိုရောက်တယ်ဆိုတဲ့အခြေအနေလေးရှိလာပြီပေါ့နော်အဲ့တော့ပြင်းဦးလင်ကတော့မကြာခင်တိုက်တော့မယ့်အခြေအနေမှရှိပါရဲ့နော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ပေါ့နော်ဒီလူလူကြားထဲမှာတော်တော်လေးကိုမင်းကိုထုတ်နေတဲ့အရာလေးဖြစ်ပါရဲ့နော်အဲ့တော့ထိုင်းနိုင်ငံမှာတော့ပြည်သူတွေကိုရဟိန်နဲ့ဒီအစားတောက်တွေချပီးကယ်ပေးနေတာတွေ့ရတယ်လို့ပေါ့နော်မြန်မာပြည်မှာကတော့ဒီရဟိန်တွေကလုံးဝကယ်ဆယ်ရေးမှာလုံးဝမတွေ့ရတဲ့အပြင်ကိုဒီပေါ့နော်ပြည်သူတွေကိုဘုံကျင်းနေတာပဲကျွန်တော်တွေ့ရပါเนาะအဲ့တော့ဒီကျော်မီမျိုးဘက်ကဘယ်လိုပြောလာလဲဆိုတော့သူတို့ဘက်မှာရှိတဲ့ဒီစစ်ကောင်စီရဲ့ရဟင်းတွေကကဲဆေးလုံးလုံးမရဘူးဘာညာဆိုရင်မှတော့သူတို့ပြောင်းလီပြောင်းစားဘယ်လိုလုပ်ထားလဲတစ်ချက်နောက်ထောက်ကြည့်လာအောင်เนาะထိုင်းကတာချီလိတ်မှာတာချီလိတ်နားနေစားတာချီလိတ်မေဆိုင်မှာထိုင်းကရဟင်းရင်နေနဲ့အစားတောက်တွေချပေးတဲ့ရဟင်းတွေချပေးတဲ့ဗီဒီယိုတွေကိုကြည့်ပြီးတော့ဝါရဖြန့်ကြီးစတော့အဲ့ရစတော့ဘယ်လိုစလဲစစ်တပ်ကရေဘဲတဲ့ပြည်သူတွေရဟယင်နဲ့မကယ်ဘဲနဲ့ရဟယင်နဲ့တာမန်အေဂျင့်နဲ့ဒေတာပြည်သူတွေသူကရဟယင်ပြစ်တက်နေပါလေဆိုတော့ပုံမှန်မျိုးဝါရဖြန့်တယ်။မဟုတ်လို့လားဟုတ်နေတာပဲလေနော်။ဒါဝါရဖြန့်တာပေါ့အမှန်တည်းပြောနေတာနော်။အေဂျင့်လို့ပြစ်တက်နေတော့ဘူးလား။ဒါစစ်ပွဲဖြစ်နေတာလေ။ဥမာခင်ဗျာတောင်ခမ်းမှာတိုက်ပွဲဖြစ်တယ်။ဟိုဘက်ကဟိုဖားကန်ဆိုင်တောင်မှာတိုက်ပွဲဖြစ်တယ်။ခင်ဗျာဖြစ်နေတဲ့နေရာတိုက်ပွဲဖြစ်နေတဲ့နေရာရဟယင်နဲ့မပြစ်လို့ဘာနဲ့ပြစ်ရမှာလို့။ရဟယင်ကတစည်းပဲရှိတာ။တစည်းရဟယင်ဒီလောက်ပေါ်တာနော်။၆လုံးပြူလေးနဲ့ဒိုင်းတိုင်းပြစ်နေမှာရေပြိုလေးနဲ့ပြစ်နေရမှာလား။မဖြစ်နိုင်ဘူးလေ။စပွဲဖြစ်နေတယ်ကစပွဲဖြစ်တယ်တော်တော်ပြန်ရှောက်ပြောတော့မယ်အပြောင်းပြောင်းစားကောင်းဒါပေမဲ့သူတို့ကိုတဲ့ပြည်သူတို့အပြည့်မဲ့ပြည်သူတို့ရဟရင်နဲ့ပြစ်နေမှာတော့ပြည်သူတို့ရေဟိုင်းနဲ့ကဲနိုင်ပါမလားဆိုတော့မေကုံမျိုးတော့ပြောတယ်ကဲပြောရင်လည်းမကြိုက်ဘူးနော်ဒ
တကယ်လည်းဒီလိုအခြေအနေဖြစ်နေတာဟာပါဆိုအာဟုတ်သားပဲစစ်တပ်ကဘာလို့ဟိုမှာရဟန်းရင်လည်းပြင်နေပြီဘာကြောင့်မကယ်ပါလားလို့ထင်သွားအောင်ထင်သွားတာမဟုတ်ဘူးအလုံးအလုံးတကယ်ဖြစ်သွားတဲ့နေပြီးတော့နဲ့ပြောပွဲရမဲတဲ့ဘက်မှာဖြစ်သွားတဲ့ဘင်းကြီးကိုရေဘင်းကြီးကိုကြည့်ပြီးရဟန်းရင်လည်းကယ်လို့ရလားမရလားဆိုတော့စဉ်းစားတွေးခေါ်မှုတရားတော့မရှိတော့ခင်ဗျားတို့မရောက်ဘူးလို့သာမသိတာအဲ့ဒီရေဘင်းကြီးတစ်ခုလုံးမှာဘယ်လိုရဟန်းရင်သွားကယ်ပါလဲကဲနော်ရဟင်းနဲ့ကယ်လို့မရရတော့မှာเนาะရဟင်းနဲ့တွားပြီးအစာချအစာတွေတွားပေးလေเนาะအစာကြီးစားတွေသူများတွေအိမ်ခေါင်ဖို့ပေါ့မှာเนาะအစာကြီးစားမရှိလို့တော်တော်လေးအဆင်မပြေတဲ့ဟာတွေတွေ့ရတယ်ပေါ့เนาะနောက်ပြီးဆုံးဒီရဟင်းကကယ်လို့မရပါဘူးဆိုတော့သူတို့ကဒီအထောက်ကူပစ္စည်းတွေတွားပြီးပေးလို့ရရတယ်เนาะဥပမာဒီဖော့တွေပေါ့เนาะဘောတွေပေါ့เนาะဒီရေပေါ်မှာရေမပြော့မမြော့အောင်လို့ဒီတွေ့ကက်စီးတဲ့ဟာမျိုးတွေပေါ့เนาะတခုခုပေါ့เนาะဒါပေမဲ့ဘာမှကူညီတာမရှိဘူးเนาะအခုကျမှသူတို့ကပြည်သူတွေပြောတဲ့ခါကျတော့မခံနိုင်ဘူးပခနဲ့ကြမှာအသာထွက်လာတာချီလေးမဲဆိုင်မှာထိုင်းရရဟဲ့ရင်နဲ့ကဲတာမဟုတ်ဘူးအစားတောက်ချပေးရပဲလို့ရပြီးတော့တာချီလေးမဲဆိုင်ဆိုတာမြို့ကြီးတွေတိုက်တွေတိုက်တာကြီးတွေရှိတယ်အထက်မြေတိုက်တွေရှိတယ်ပြီးတော့အဲ့မှာအထက်မြေတွေရေမြုပ်သွားရင်တော့အထက်မြေတွေထိဆုံးပေါ်တော့တက်နေလို့ရတယ်ရဟဲ့ရင်ကျိုးနဲ့ချရင်တော့အကျိုးတွဲတက်လို့ရတယ်ဘာလို့လဲဆိုတော့တိုက်မခက်ဘူးအခုပြီးတော့ချတာလေအစားတောက်ပဲချတာလူတွေကိုထက်မြေတိုက်ရင်ထိဆုံးပေါ်တော့မှာဆက်နေခိုင်းတာအစားတောက်ပဲချပေးတာဒါကပြီးတော့ဖြစ်တာကတာချီလေးမဲဆိုင်တို့နေရာချင်းချင်းလေးဘလောက်မှမရှိတဲ့နေရာ area လေးမှာရှင်းပြပါအေးလေဒီလောက်ဒီမြန်မာပြည်ထဲကိုဝင်ပြီးချပေးတာပဲယေရှုတင်ရမှာเนาะเนาะမြန်မာပြည်ထဲအထက်ထိဝင်လို့မှမရပဲနော်ကိုယ်နိုင်ငံဆိုဒီလိုမျိုးတော့တွားလို့လို့ရမှာမဟုတ်ဘူးเนาะဒါသူတို့ကရဲစုံမှာလာပေးရှာတယ်เนาะ10မိုင်ပတ်လည်းမရှိတဲ့နေရာလေးမှာဖြစ်တာဟုတ်ကဲ့တဲ့ပြောရတော့10မိုင်မဟုတ်ဘူးဗျာ5မိုင်ပတ်လည်းနေရာလေးမှာဖြစ်တာ2မိုင်3မိုင်ပတ်လည်းမှာဖြစ်တာအဲ့ဒါရဟယ်နဲ့ဒီလိုမြေငွေးကိုအထင်းသားမြင်ရတော့ရဟယ်နဲ့ကဲလို့ရတယ်ပစ္စည်းချပေးလို့ရတယ်အခုဖြစ်သွားတဲ့နေပြည်တော်ကြောမှာဖြစ်တဲ့ဟာကြီးကရေရင်ပင်လေပြီးလို့ဖြစ်သွားတာအိမ်ကြီးအိမ်တိုင်းကျွတ်ပါသွားတယ်အလုံးလိုက်ကျွတ်ပါသွားတယ်လူတွေရေထဲမျောပါသွားတယ်နွားတွေဝက်တွေတိရစ္ဆာန်တွေအကုန်ရေထဲမျောပါသွားတယ်ရဟယ်ရင်နဲ့လိုက်ကယ်နေရဟယ်ရင်အသေးဆောင်နိုင်စွမ်းရှိတယ်ရေထဲမျောနေတဲ့လူရဟယ်ရင်ကကျိုးနဲ့ချဖို့ဆိုတာခင်ဗျာဖြစ်နိုင်သလားဗျာနည်းနည်းလေးစဉ်းစားပေါ့နော်စဉ်းစားဆင်ခြင်တုံတရားဆိုတာအဲ့ဒါကိုပြောတာအဲ့ဒီမျိုးလိုက်မကယ်တာမှဒီထောက်ကူပစ္စည်းတွေပေးလို့ရတယ်နော်ခုနပြောသလိုပဲအများကြီးပေါ့ရဟယ်ရင်နဲ့ပတ်သက်တဲ့ဟာတွေအများကြီးကူညီပေးလို့ရတယ်အများကြီးရှိပဲနော်ဒီလူသူတို့ကိုယ်တိုင်သွားမကယ်ဘူးဆိုတော့မှထောက်ပုပစ္စည်းတွေဒီထောက်ပြီးအစားတောက်ချတာမျိုးတွေတော့သွားကူမဲ့လူတွေကိုနော်ရဟင်းနဲ့ဘယ်လိုမျိုးကယ်ပေးရမလဲပေါ့နော်နည်းနည်းပေါ့ပေါ့နော်အထောက်ပံ့ပေးလို့ရပဲနော်ဒါမျိုးတွေလုံးဝမပေးဘဲနဲ့နော်အခုပြည်သူကပြောတဲ့ခါကျမှသူတို့ကမခံကြည့်မခံစားဖြစ်နေအောင်နော်ပြောင်းလဲပြောင်းစားဖွယ်ရဟုတ်ကဲ့ကျွန်တော်ပြီးတော့ဒီလောက်ပါပဲနော်ဒါကတော့သူတို့စစ်ကောင်စီကမလုပ်နိုင်တဲ့ဟာကိုပြည်သူကပြောတဲ့ခါမှအချက်ကွဲပြီးပေါ့မှာနော်ရှောက်ပြောနေတာဖြစ်ပါတယ်ဟုတ်ပြီနောက်ထပ်ပေါ့နော်စိတ်မကောင်းစရာတရင်ကတော့မနေ့ကဒီကရင်ညီမပေါ့နော်ဒီစစ်တပ်သားလေးစစ်တပ်သားចောင်းစင်းလေးចောင်းတက်နေတဲ့အဖွဲ့ကြီးပေါ့နော်ဒီ PDF လေးရဲဘော်18ရောက်ရေးစည်းနဲ့မျောပါပြီးတော့ကြဆုံသွားတယ်ဆိုတဲ့သတင်းလေးပေါ့နော်အဲ့ဒီအကြောင်းကိုအသေးစိတ်ပြောထားတဲ့ရဲဘော်ရှမ်းလေးပြီးတော့ဒီချက်တော့ကြည့်အောင်နော်ဘာကျွန်တော်တို့ကြွေးကြံနေတဲ့တင်းမြစ်တွင်နဲ့ရိုက်ခတ်ပြီးတော့ကျွန်တော်ရဲဘော်တွေကျွန်တော်တို့ရဲမီတွေအသက်ပေးလူခဲ့ရတာကျွန်တော်ကို၌လည်းတရွဲလုံးကြီးပါသွားခဲ့ကျွန်တော်တို့ကတော့ကံကောင်းထောက်မခဲ့တယ်လို့ပဲဆိုရပါမယ်။ကျွန်တော်တို့အသက်ဆုံးရှုံးမှုမဖြစ်ခဲ့ဘူး။ဒီတစ်ချိန်လည်းမဟုတ်ဘူးနောက်တစ်ချိန်လည်းထပ်ပြီးတော့ဖြစ်ခဲ့သေးတယ်။အဲ့ဒါကကျွန်တော်တို့တောင်ပေါ်နေလို့ဆင်းတဲ့အချိန်မှာအမေမထင်ဘိုးကလည်းယွာနေတဲ့အချိန်ကျွန်တော်တို့တောင်ကျချောင်းရီကတကယ်ကိုချောက်စရာကောင်းတယ်ကျွန်တော်ရင်မိပါတယ်။ကျွန်တော်တို့မတည်ဘူးလေမတည်ဘူး။ကျွန်တော်ကမြေပြန့်သားတွေမကြုံဘူးကျွန်တော်ကရန်ကုန်သားတွေဆိုတော့အဲ့ဒီအချိန်မှာကျွန်တော်စမ်းချောင်းကိုဖြတ်နေတဲ့အချိန်မှာပဲတပတ်ကရေတိုင်းလုံးကြီးကအတန်နဲ့ကြားရုံရှိပြီးတယ်ကျွန်တော်တို့ရိုက်ပြီးတော့ကုန်ပါသွားတာအတွဲလိုက်ကြည့်ဒါတော့ကျွန်တော်တို့ကြိုးရီကိုင်းသားသေးတယ်အဓိကအဖြစ်ကကျွန်တော်တို့မိန်းကလေးတွေကိုဦးစားပေးပြီးတော့ကျွန်တော်တို့ဒါဘက်ကိုဟိုဘက်ကန်းပေါ့ဗျဟိုဘက်ကန်းကိုတဲပို့နေတဲ့အချိန်မှာဖြတ်သွားခဲ့တာကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော်ကရဲဘော်ရဲဘက်ဟောင်းဝင်ကြည့်နေမယ်ဆိုရင်လည်းပဲသူတို့ကောင်းကောင်းသိတယ်သူတို့လည်းကြုံတွေ့ခဲ့ရဆိုတော့ KDF မှာဖြစ်သွားတဲ့ကျွန်တော်တို့ရဲ့ရဲဘော်တို့ဘာကြောင့်အသက်ဆုံးရှုံးခဲ့ရတာလဲဆိုတော့နံပါတ်၁အချက်ဒါဒင်းချုပ်ပြန်မှုမှာညနေပိုင်းလို့ကျွန်တော်တို့သိရတယ်ဆိုတော့ညနေပိုင်းအချိန်မှာဖြစ်သွားတယ်ဒါမှမဟုတ်ကဲဆယ်ရေးနဲ့ကျွန်တော်တို့ပြန်လည်ပြီးတော့ဒါကျွန်တော်တို့ရဲဘော်တွေကိုရှာဖွေရေးလုပ်တဲ့အချိန်ကမုန်းချုပ်သွားပြီလုံလောက်မှုမရှိရေးစင်းနဲ့မျောပါပြီးတော့ရိုက်ကပ်ပြီးတော့မူးမေ့ပြီးတော့ကြောက်ဆောင်နေကြတယ်ဒါမှမဟုတ်တစ်တုံးတွေကြားတယ်ပိတ်မိနေတဲ့ညက်နေတဲ့ရဲဘော်တွေကပြန်ပြီးတော့ကဲပါကဲပါအော်ပါအော်ပါဆိုပြီးတော့အတန်ပြုတ်နိုင်မှာမဟုတ်ဘူးကျွန်တော်ကိုယ်တိုင်ကြုံခဲ့လို့ဒီစကားကိုကျွန်တော်ပြောနိုင်တယ်ကျွန်တော်အဲ့ဒီရေးစင်းကြောင်းလဲကိုလည်းကျွန်တော်တို့စင်းပြီးတော့ဒီလိုပေါ့ဗျာဒါရေထဲမှာမြုပ်သွားပုံစံမျိုးပေါ့ဗျာရေထဲကိုမှုတ်လိုက်ဟာလိုက်စမ်းလိုက်အဲ့လိုမျိုးလည်းကျွန်တော်လုပ်လို့မရဘူး
အခုဖြစ်သွားတဲ့ဒါပေမဲ့အတန်ဖိုင်ကိုကျွန်တော်လေ့လာကြည့်လိုက်တဲ့အချိန်မှာကြာသွားတဲ့ရဲဘော်တွေကို like ကြရင် like ဆယ်ရင် like ကြရင် like ဆယ်ရင်နဲ့ကျွန်တော်တို့ရဲ့ညီအကိုမောင်တို့မှ78 OTD ပြီးဆုံးခဲ့ရတာပါ음ကျွန်တော်ရဲဘော်တွေဒါညီကိုရင်းနေမဟုတ်ဘူးနော်တော်လန်တော်နေမီတွေမှာကျွန်တော်တို့စစ်တင်နန်းတွေတက်တဲ့အချိန်မှာကျွန်တော်တို့အခုလိုမျိုးတယောက်နဲ့တယောက်ကယ်ရင်းနဲ့တယောက်တည်းလက်ကိုတယောက်ချိတ်ရင်းနဲ့ပဲအသက်ပေးခဲ့တာကဲဒါကတော့ရုပ်ရှင်လေးပြောတယ်ဒီကရင်နီပြည်နယ်မှာဖြစ်ခဲ့တဲ့ဖြစ်စဉ်လေးပဲဖြစ်ပါတယ်เนาะအဲ့တော့အချို့တွေဒီတောင်ချောင်းနဲ့ပါသွားတဲ့ဟာကိုစေရင်စေရင်18ရောက်တိပေါ့เนาะကြာဆုံးဖြစ်သွားဖြစ်ပါတယ်เนาะတကယ်ပဲစိတ်မကောင်းပါဘူးเนาะကဲနောက်ဆုံးအနေနဲ့ပေါ့เนาะစစ်ကောင်စီရဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဟာရဲ့တရုတ်ရဲ့ချင်းချောက်စကားပေါ့เนาะ UNG ပြောခွင့်ရဒီဥနေဘုံလက်ကဘယ်လိုပြောထားလဲဆိုတော့ကျွန်တော်တစ်ချက်လားနောက်ကြည့်လောက်เนาะပေါ့နော်အချိန်ဒီမှာကိုကျွန်တော်တို့ဒါတိဖို့လိုတယ်ပေါ့နော်တိဖို့လိုတယ်ဟိုတိလဲတိမယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်နော်ဒါနိုင်ငံကြီးတနိုင်ငံပဲလေနော်အဲ့တော့လက်ရှိအချိန်ဒီမှာကျွန်တော်တို့ပြောခဲ့သလိုပဲနယ်မြေစိုးမိုးမှုမှာလည်းပဲတော်တိုင်းအင်အားစုတွေကတာနေပြီအဲ့လိုပဲအခုဆိုရင်ဒီအဲဒီတရုတ်ရဲ့အကျိုးစီးပွားပေါ့နော်ဒါအကျိုးစီးပွားတွေကိုအမှန်တကယ်ကာဝယ်ပေးနိုင်တာမတူလဲရှင်းရှင်းလေးပဲဒါကိုအမှန်မှန်ကန်ကန်တိမြင်ဖို့လိုတယ်အဲ့တော့စစ်တပ်ကတော့အကြမ်းဖက်စစ်တပ်ကတော့သူတို့ကိုသူတို့ကာကွယ်မကာကွယ်နိုင်တော့ဘူး။ဥမာစစ်တပ်တတဲ့ဆိုတာပြည်သူကိုကာကွယ်ရမှာ။เนาะအဲ့လိုပဲဒီတိုင်းပြည်မှာရှိနေတဲ့เนาะလူတိုင်းရဲ့အသက်အိုးအိမ်စီစဉ်နေနောက်ပြီးတော့ခေါင်းကပြောရပိုင်ဆိုင်မှုဒါတွေကိုသူကာကွယ်ရမှာ။အခုကပြောင်းပြန်ဖြစ်သွားပြီ။သူ့ကိုပြန်ကာကွယ်ပေးပါဆိုတာတော့သူကပြန်ပြီးတော့ဟိုဖိတ်ခေါ်နေရပြီပေါ့เนาะပြည်သူတွေလည်းထွက်လာကြပါတော့35ရော65ရောเนาะအဲကင်းဆောင်ပြီးတော့အဓိကတော့သူတို့အာဏာတည်မြဲအောင်သူတို့ကိုပြန်ကာကွယ်ပေးပါဆိုတဲ့အနေထား။သူတို့ဘယ်သူမှကာကွယ်မပေးနိုင်တော့ဘူးဆိုတာလည်းသူတို့အချိန်ချင်းဝန်ခံထားပြီးသားဖြစ်တယ်ပေါ့เนาะ။အဲ့တော့ပြောချင်တာကတကယ် reality ကိုကျွန်တော်တို့ဒါအသိမြင်ဖို့လိုတယ်။အဲ့ reality ကလည်းပဲခုနကပြောလို့အချမ်းမစစ်တက်ကရှုံးနေပြီ။เนาะတော်လိုင်းဘက်ကနိုင်နေပြီ။အဲ့တော့ဘယ်အချိန်ပွဲပြတ်မှာလဲဆိုတဲ့ကိစ္စမှာခုနကပြောတယ်ပေါ့နော်။ဒီရှုံးတော့မဲ့စစ်တက်ကိုအသက်ကယ်သေးလာမတိုက်နေပါဘူးဗျာ။เนาะဒီလိုကိစ္စမျိုးတွေလောက်လာရင်ဒါဘယ်သူတော့မှမကောင်းဘူး။เนาะကျွန်တော်ပြည်သူတွေအတွက်လည်းမကောင်းဘူး။အဲ့အိမ်ကြီးချင်းနိုင်ငံတွေအတွက်ကောင်းမှာဆိုအိမ်ကြီးနိုင်ငံတွေအတွက်လည်းကောင်းမှာမဟုတ်ဘူး။เนาะဒီကောင်ကသူကဟိုကျွန်တော်တို့ပြောရမယ်ဆိုရင်မြန်မာနိုင်ငံတနိုင်ငံလည်းမဟုတ်ဘူးကြာဒီကောင်ကကန်ဆာလိုပဲဒီကောင်အမြစ်တွေပွားပြီးတော့နော်သူကအကုန်လုံးကိုသူကပတ်ပတ်လေတောက်လျှောက်လိုက်ပြီးတော့ဒုက္ခပေးမဲ့တာစနစ်ဆိုးမျိုးပဲနော်အဲ့ဒီကြောင့်ဘလူးတမမကောင်းတဲ့အလုပ်ကိုကျွန်တော်တို့ဒါမလုပ်ဖို့ဒါအရေးကြီးတယ်ပေါ့နော်အထူးသဖြင့်တော့မြန်မာနိုင်ငံရဲ့ပြည်သူတွေရဲ့စိတ်ပိုင်းဖြတ်မှုပေါ့နော်ကျွန်တော်တို့ဒါကိုအရေးကြီးကျွန်တော်တို့ဒါသိမြင်ဖို့လိုတယ်နော်အများကြီးမကြည့်ပါနဲ့ဗျာဒီရပိုင်းတော်လိုင်းအင်အားစုတွေနော်မြို့တွေသိမ်းပြီးတော့ဝင်လာတဲ့တော်လိုင်းအင်အားစုတွေပြည်သူတွေဘလို့ကြိုလဲအဲ့ပြည်သူတွေရဲ့မျက်နှာမှာဘာကြီးမြင်ရလဲ။เนาะအဲ့တော့ဒါတွေကိုလွယ်လွယ်နဲ့တော့ဟိုလာပြီးတော့ဖျက်လို့မရဘူးကွာ။ပြည်သူတွေရဲ့တေချာဟိုလက်နဲ့ရေးရအောင်မဟုတ်နှလုံးသားတွေအသက်သွေးချွေးနဲ့ရေးထားတဲ့တမိုင်းကိုလာပြီးတော့ခြေနဲ့ဖျက်လို့မရဘူးကွာ။ဒါလေးကိုတော့ဒါဒီနေရာကနေပြောလို့ပါ။ဟုတ်ကဲ့ဒါတော့ UNG ပြောခွင့်ရဥနေဘုံလေးရဲ့စကားပဲဖြစ်ပါတယ်เนาะ။ရံမဲ့ကောင်းပါတယ်။အဲ့တော့တောင်လည်းရအောင်မြင်နေပေါ့เนาะ။ဒါပေမဲ့လည်းနောက်ဆုံးမှာဒီနိုင်ငံနီးပြီးပွင့်သိမ်းတော့မယ်ဆိုရင်ဒီနိုင်ဒီစစ်ကောင်စီကိုပေါ့နော်အသက်ကယ်စီပေးနေတဲ့အရာတွေပေါ့နော်ဒါတွေမရှိဖို့တိုက်တွန်းတာဖြစ်ပါတယ်ဒီမနက်ပိုင်းအတွက်သတင်းလေးကဒီလောက်ပဲဖြစ်ပါနော်စာဆုံးကြည့်ပေးသူရောက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့မဲအောင်လိုင်းမိတ်ဆာစစ်ကပ်ပေးရနေကင်းလို့ပြီးတော့ဒီရေဘေးဒုက္ခနေရာလဲကင်းဝေးကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ